မြန်မာနိုင်ငံမှာအကြမ်းဖက်ဗမာစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းပြည်ပခအတွင်းအသက်ဆုံးရှုံးခဲ့ရသူတွေအားလုံးအတွက်ပူဆွေးသောမြန်မာနိုင်ငံဆိုင်ရာအမေရိကန်တန်ယုံကဇူလိုင်လ23ရက်ထုတ်ပြန်ပါတယ်။အကြမ်းဖက်ဗမာစစ်တပ်အာဏာသိမ်းမှုကိုစန့်ကျင်ခဲ့တဲ့ဦးကျင်မီ၊ဦးဖြိုးစေရသောကိုလမျိုးအောင်နဲ့ကိုအောင်သူရစောတို့တေဒံစီရင်ခံရတဲ့နှစ်နှစ်ပြည့်အထိမ်းအမှတ်အနေနဲ့မြန်မာနိုင်ငံဆိုင်ရာအမေရိကန်တန်ယုံရဲ့ထုတ်ပြန်ချက်မှာအခုလိုဖော်ပြထားတာအမေရိကန်တန်ယုံမှာရှိတဲ့ကြောင့်ဆုံးသူတွေရဲ့အထိမ်းအမှတ်နေရာမှာအာဏာရှင်အဖွဲ့အစည်းကြောင့်အသက်တေဆုံးခဲ့ရသူတွေအတွက်ဂုဏ်ပြုထားတဲ့အမှတ်တရကျောက်တုံးပေါင်း 9,400 နီးပါးထားရှိခဲ့ပြီလို့ဆိုပါတယ်88မျိုးဆက်ကျောင်းသားကောင်းဆောင်ဦးကျော်မင်းယူခေါ်ဦးကျင်မီနဲ့လွှတ်တော်ကိုယ်စားလှယ်ဦးဖြိုးစေရတော်တို့ကို2021ခုနှစ်အောက်တိုဘာနဲ့နိုဝင်ဘာလတို့မှာအကြမ်းဖက်ဗမာစစ်ကောင်စီတပ်ကဖမ်းဆီးခဲ့တာအဲဒီနောက်သူတို့နှစ်ဦးကိုဇန်နဝါရီလ21ရက်နေ့မှာအကြမ်းဖက်ဗမာစစ်ကောင်စီရဲ့စစ်ခုံရုံးကတေဒံချမှတ်ခဲ့ပါတယ်2022ခုနှစ်ဇူလိုင်လ23ရက်နေ့မှာတော့ဦးကျင်မီဦးဖြိုးစေရသောကိုအောင်သူရစောနဲ့ကိုလမျိုးအောင်တို့၄ဦးကိုအကြမ်းဖက်ဗမာစစ်ကောင်စီကကျိုးပေးကိုမြက်ခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံအာဏာသိမ်းစစ်ကောင်ဆောင်အကြမ်းဖက်မင်းအောင်လှိုင်ကနိုင်ငံတော်သမ္မတရာထူးလွှဲပြောင်းရယူခြင်းသည်နိုင်ငံတကာထံမှတရားဝင်မှုရရှိရေးကြိုးပမ်းသည့်အကြမ်းဖက်စစ်ကောင်စီ၏ပထမခြေလှမ်းဖြစ်ကြောင်းကရင်မြို့သားအစည်းအရုံး KAU ၏ပြောရေးဆိုခွင့်ရှိသူဘဒိုစောကလည်းဇေကတုံ့တက်ပြောဆိုသည်သူတို့ဒီလိုလုပ်လိမ့်မယ်ဆိုတာကျွန်တော်တို့အရင်ကတည်းကတွတ်ထားပြီးသားအာဏာလွှဲပြောင်းတာပဲဖြစ်ဖြစ်တက်တန်းတိုးတာပဲဖြစ်ဖြစ်ပြီးခဲ့တဲ့ကာလတုန်းကလုပ်ခဲ့တာမှန်သမျှတရားဝင်မှုမရှိဘူးသူတို့အသက်နဲ့လဲပြီးကာကွယ်နေတဲ့2008ဖွဲ့စည်းပုံထဲမှာတောင်မှဘာလို့ပိုင်ခွင့်မှပြဋ္ဌာန်းထားတာမရှိဘူးဆိုတာအလုံးသိပြီးသားဒါကတရားဝင်မှုမရှိပါဘူးခု KNU ပြောခွင့်ရကထောက်ပြပြောဆိုသည်မြန်မာနိုင်ငံယာယီသမရဦးမြင့်စွေ၏ကျန်းမာရေးအခြေအနေကြောင့်ဇူလိုင်လ22ရက်နေ့မှစ၍နိုင်ငံတော်သမရနေရာကိုလက်ရှိအာဏာသိမ်းစစ်ကောင်ဆောင်မင်းအောင်လှိုင်တို့ပြေပြောင်းပေးအပ်လိုက်ကြောင်းအကြမ်းဖက်စစ်ကောင်စီပြန်ကြားရေးဘက်ကထုတ်ပြန်လာသည့်နှင့်ပတ်သက်၍ KNU ပြောခွင့်ရကထိုသို့တုံ့တက်ထားခြင်းဖြစ်သည်ထိုအခြေအနေတွင်2008ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲထားခြင်းမရှိသောနိုင်ငံတော်သမ္မတ၏ယာရုတာဝန်ကိုစစ်ကောင်ဆောင်မင်းအောင်လှိုင်ကရယူလိုက်ခြင်းဖြစ်ပြီးဒီလိုရက်သည်လည်းတရားဝင်မှုမရှိကြောင်း KNU ပြောခွင့်ရဗဒိုစောကလည်းဇေကဖြည့်ဆွက်ပြောသည်အာဏာသိမ်းမှုနောက်ဆက်တွဲကြောင့်တနိုင်ငံလုံးအနှံ့မငြိမ်မသက်ဖြစ်ပွားနေသည့်တွင်ပြီးခဲ့သည့်2023ခုနှစ်ဇူလိုင်လပိုင်းကစီဝေးခေါ်ယူ၍ရွေးကောက်ပွဲမဖြစ်မနေပြုလုံမီကိစ္စအားဆွေးနွေးပြောဆိုခဲ့ပြီးရှေ့လုပ်ငန်းစဉ်များအရနိုင်ငံတော်အာဏာကိုအကြမ်းဖက်စစ်ကောင်စီလက်ဝဲတွင်သာအစဉ်မြဲထိန်းသိမ်းထားလိုကြောင်းပေါ်လွင်သည်ဟုလည်းနိုင်ငံရေးလေးလာသူအချို့ကသုံးသပ်ထားကြသည်အာဏာသိမ်းပြီးနောက်အကြမ်းဖက်စစ်ကောင်စီနှင့်ဆင်ပြိုင်အစိုးရဖြစ်လာသည့်အမျိုးသားညီညွတ်ရေးအစိုးရဘက်ကလည်းမင်းအောင်လှိုင်မှယာယီသမရတာဝန်ယူလိုက်ခြင်းနှင့်ပတ်သက်၍အာဏာတည်မြဲရေးအတွက်စစ်တပ်ကိုအသုံးချနေသည့်အပေါ်တပ်မတော်ဂုံတိုက်ခါထိန်းလိုသောတပ်တွင်းရှိစစ်သည်များအနေဖြင့်တစုံတရာဆောင်ရွက်တင်ကြောင်းဒေသရင်းမီဒီယာမှတဆင့်တိုက်တွန်းထားသည်ဘဒူစောကလည်းဇေကသူတို့အကြမ်းဖက်စစ်ကောင်စီအနေနဲ့နိုင်ငံတကာမှာတရားဝင်မှုရအောင်ပြန်စူးစမ်းတဲ့ပထမခြေလှမ်းဖြစ်တဲ့အာဏာလက်ရှိစုပ်ကင်ထားနိုင်အောင်လှုပ်ဆောင်ရမှာနောက်တစ်ဆင့်ဖြစ်တဲ့ရွေးကောက်ပွဲကိုသူတို့ကြွေးကြော်ထားတာရှိတယ်။ရွေးကောက်ပွဲမဖြစ်မနေကျင်းပပြီးသူတို့တရားဝင်မှုရှိပါတယ်ဆိုတာကိုနိုင်ငံတကာကိုပြချင်တဲ့လှုပ်ရဲဖြစ်တယ်လို့သုံးသပ်မိတယ်ရွေးကောက်ပွဲမဲမတမာမှုခေါင်းစဉ်တက်၍2021ခုနှစ်ဖေဖော်ဝါရီလမှစ၍အကြမ်းဖက်စစ်ကောင်စီကအာဏာသိမ်းယူခဲ့ပြီးနောက်နိုင်ငံတော်ရေးပေါ်ကာလအဖြစ်6လတကြိမ်တက်တန်းတိုးမြင့်ခဲ့ပြီးညတို့ဤ2008ဖွဲ့စည်းပုံအခြေခံဥပဒေနှင့်အညီဟုဆိုကာရွေးကောက်ပွဲပြန်လည်ကျင်းပနိုင်ရေးအစဉ်တစိုက်ကြိုးပမ်းဆောင်ရွက်ခဲ့ခြင်းဖြစ်သည်တထုံခရိုင်ကြိုက်ထိုတိန်စီရဲမြို့နယ်မြေရဲစခန်းနှင့်တိန်စီရဲမြို့အထွက်ရှိအကြမ်းဖက်စစ်ကောင်စီတပ်ကိတ်စခန်းများအားဇူလိုင်လ22ရက်နေ့ယနေ့နနက်ပိုင်းတွင်တော်လန်ရေးပူးပေါင်းတပ်မှတိုက်ခိုက်ခဲ့ရာရဲတပ်ဖွဲ့ဝင်အချို့ထိခိုက်ဒေဆုံးမှုအပြင်အကြမ်းဖက်စစ်ကောင်စီ၏လက်နက်ကြီးကြောင့်ဒေသခံတဦးဒေဆုံးပြီးနှစ်ဦးဒဏ်ရာရရှိခဲ့ကြောင်းဒေသရင်းသတင်းရင်းမြစ်များအရသိရသည်အကြမ်းဖက်စစ်ကောင်စီဝါဒဖြင့်လူမှုကွန်ရက်စာမျက်နှာအချို့က
ยามันนี้ก็ตั้งแต่เนี่ยมีเอสเคนได้ไข่แข็งหมู่ด้วยยาเต็มไปหมดเลยที่ใครตีส่งหมู่ไม่ใช่จังพอเปียท่าเดียวยันนี้สุดแต่กิจสังสีที่ใครหมู่เนี่ยปัตตาอยู่เลยทุกเปียท่าจะไม่ใช่ดีปีเกิดส่งลาวันก็ได้ก็ใจทุ่มอยู่ในด้วยสิเจียวมีอาตัวจันพัสกังสีจะพูดมีอาสิจังทุ่มวิญญาณในจิตพิบีเนี่ยมีการดูแลยี่จะพูดมีอาเนี่ยที่ด้วยใจไปช่วยเรื่องนับที่ใครหมู่มีอาสิเกิดดี ทั่วจูจันพัสกังสีสิจังทุ่ยาเล่นเดชาวสีเจียวมีมาที่ด้าแข็งมีกูพันสีข้อสามหูมีผิวโลเลียสีเดลูและสีเฉียงทีเลยเอียยาเนจีโดสิจังในจังควยวีสละทุสิเสนีดีหูตะทงขยายด้วยสีสีเนี่ยดีตาเรนตรีเยี่ยมมีอาญาตียาดีอัตตาลิเซคนนั้นเนี่ยเยี่ยสีอุลินสิตูมาอุกังเรนนั่นเนจีจีซาที่แมนเดียพีเตซงเกบี กูวันนี้ล่าสิยังอีสันนี้ดีโดยจีจีเลี้ยมาเป็นแบบยังอ่อนๆจีสับพ่อวันเดียร์ยาสิเกดีทั่วไปในเอ็มบ้านเชนแต่ลิเซตเนี่ยอยู่โดยวิลเลมจอบยันนักจีสับพ่อวันเดียร์ยาเกดีหูเกี่ยวกับทงขยายดาวน์สิ่งดุมยานเนี่ยที่ต่างกันชัวร์ก็เปลี่ยนดีทั่วไปยันนี่นั่นเป็นเรื่องเลยเกี่ยวกับมีดาลุ่มยาวีแต่ไม่รู้ปูบังแต่ไม่ก็ แต่งเสียมีอัตราสีจำเพาะสิ่งสีสีกิสขันตะคู่กูวิ่งเอาพิฆาตได้ใครเขียะได้ป่วยพิบวาจิงตรงเสียมินิจ่าสีเกบีน่ะจำเพาะสิ่งสีเป็นมาคุณเอาขันที่ใครแต่งยาเกดีหูผู้บังจะป่วยเรื่องป่าวเงินตัวจะป่วยทำมาตียาดี นี่สุดที่ตาแข็งมีตาจะอู้กันเลยเหตุสังขารมาที่ร่างกายเหตุเรื่องเพียงเหตุไม่มาเรื่อยไปเรื่อยจ้าเลยเหตุการณ์ที่ร้านนี่เอาสังขารมือไปเสียก็แต่ยาเรื่องจำเพาะประมาทก็นั่นจีเปลี่ยนจิตตาอยู่อะไรก็ติดก็เอ็งไปเชื่อมีตมีแต่ยาบีเอ็งลาเล่เลยไม่ยันนี่เอามาเราจ้าตีเรื่อยไปเรื่อยอยู่เรื่อยไปนี่ยาเรื่อยหูเปลี่ยนดี ไทยเกี่ยนเนื้อเกี่ยมยาวรีมิวเนก้าออนไลน์เวลิงไกนุยมาเป็นนี่นี่เลยอินเดียในงานด่าเสือกูเกษตรในเกเรลูยามาในงานสัญญาอินเดียแต่ยงก้าสุไลลาเนสเซตเยนีมาทุกเดือนมาเลยเกษตรเกเรอินเดียในงานด่ารีกูจำเพาะมาเสกังสีเหตุผลเนื้อรวมมือจีเจียกูเลยเปลี่ยนไปเกเรลูสุวาเลยสุไลลาเสกูยันนี่ก้าเลยอินเดียในงานด่าเสือกูเกทุกนางเกราจ้าที่ยับไปด้วยยาวรีมิวเนออนไลน์เวลิงไกนุยก้าเปลี่ยนเลยลุ่มยาวลาดูอินเดียในงานด่าเสกูอู้ที่สีลาวาเลยอิน
ဒီတာဟာအွန်လိုင်းလောင်းကစားလုပ်ငန်းတွေလူကုန်ကူးခံရမှုတွေငွေလိမ်ကိုင်းတွေမှာလူတွေပိတ်လောင်နေဆက်ခံရတာတွေအပါအဝင်နေဆက်ဖြစ်ကြရာဇဝတ်မှုတွေကြောင့်နိုင်ငံတကာကအာယုံဆိုင်စောင့်ကြည့်နေကြတဲ့နေရာတစ်ခုလည်းဖြစ်ပါတယ်အဲ့ဒီဒေတာကိုထိန်းချုပ်ထားတဲ့နေသားဆောင်တက်ကတော့အွန်လိုင်းငွေလိမ်ကိုင်းတွေမှာလုပ်ကိုင်နေတဲ့နိုင်ငံသားတွေမေလ၁ရက်နေ့ကနေအောက်တိုဘာလ၃၀ရက်အထ
ီစေပဲလို့ဒေသခံတွေကပြောပါတယ်တနင်္လာရီတိုင်းအတွင်းအကြမ်းဖက်စစ်ကောင်စီမှစစ်ကြောင်းထိုးဝင်ရောက်မှုများနှင့်နှစ်ဖက်တိုက်ပွဲဖြစ်ပွားမှုများကြောင့်စစ်ဘေးရှောင်များစုတွင်အမျိုးသမီးများပါဝင်နေသည့်အပြင်ကျန်းမာရေးကူညီဆောင်ရှောက်မှုများအမျိုးသမီးလာစဉ်သုံးပစ္စည်းများနှင့်အရေးပေါ်အဝတ်အစားများအ धिक လိုအပ်လျက်ရှိကြောင်းလည်းစစ်ဘေးရှောင်အနီးကပ်ကူညီသူများကယခုလိုကြေးရွာအတွင်းစစ်ကြောင်းထိုး၍အရက်သားများကိုဖမ်းဆီးပြီးလူသားတိုင်းများပြုလုပ်ခြင်းကြောင့်ဒေသခံကြေးရွာသားများမှလည်းဘေးလွတ်ရာသို့ထွက်
ปีเต็งช่องเนี่ยก็อาจารย์พัศกังสีก็เลยเนมีสมุนไนยด้วยเสจังปูมูทูลาจังเสจังกุญญีดูตัวก็ยักคู่รูปยอดีนับพัดได้เว็บเชื่อว่าดีท้าเวมิโอเน่น้องลุงมิโอเน่เยี่ยมมิโอเน่เน่เนมิโอเน่สาสีดีปรีบขาดดีตามยาเรนอาจารย์พัศกังสีมาเจียวอาจารย์ดูเสจังทูเวียวเซนดีตากันปีดูมีอาลูดานายเพื่อพันสิจินเสจังเป็นชาวเลนเปียเพื่อข้อสังเจียมีปลุกเขยจังตียาดี อคูโซยเอ็มยาซูการ์โรนับพัดได้เว็บพิจารณาถ้าอยู่อาริโกเสจังทูราจังที่ตาแข่งในช่องนี้อารามยาเรอคูโซยเอ็มพัสเดก้าตอนนี้จะไปเวียนยาซูสมุทรเรนียาริโกเปลี่ยนเลยยานายบัวตัวปูวิลล์สองลาราริโกด้วยเนียเรมีมาตั้งในเงินลงด้วยอาณาเต็งเอ็มพัสเซกังซีมาปีดูมีอาเจ้ามิวมิวเปียก้าพันซีเซพีทิ้งทิ้งแข่งเนียดูมี กูทำเลยอยากอุดีทำนั้นช่างไม่เข็นท่าอยากจะนั่งเงี้ยเจ้าหน้ามีกูนี่สงสัยเต็นทุกอย่างท่าจะมีอะไรตียาดีแต่เนี่ยนายใจด้วยสิสกังสีจะไปเวียนยาดีเจ้ามิวมิวเปียก้าปีเกดีส่งแต่ละตาด้วยที่ตาแข่งปีดูสู้บังกูเสร็จเลยกูพันสีเก็บไปเทมาจะอุมาเตะส่งตัวจังตียาดี